ဒါကနေ့တရင်ကျော်လာပြီနေ့နေသူနေမြအနေနဲ့ဆိုရင်တော့ဘဝရဏနေ့အဘိဓမ္မာအခါတော်နေ့မြန်မာရိုးရာယဉ်ကျေးမှုအနေနဲ့ဆိုရင်တော့တရင်ကျော်ကတော့မိထွန်ပွဲတော်ဆင်နွှဲပြီးတော့ကျင်းပကြတဲ့နေ့အနေနဲ့အရရမှာမိထွန်ပွဲတော်တွေကျင်းပကြပူဇော်ကြမှာမို့ရှင်မြတ်မရိုးရာအစဉ်လာတုန်းကလည်းပဲမိထွန်ပွဲတော်တွေဆင်နွှဲပြီးတော့မြတ်စွာဘုရားကိုပူဇော်ခဲ့ကြတယ်။ဘာလို့ပူဇော်ခဲ့ကြတာတုန်းဆိုတော့ဒါကနေ့အဘိဓမ္မာခါတော်နေ့လို့ခေါ်တဲ့အချိန်ပဲမြတ်စွာဘုရားမေတော်မိနတ်သားဂျေဇုဆက်တဲ့အနေနဲ့အဘိဓမ္မာတရားဟောတာအာဘိဓမ္မာတရားသိမ့်တဲ့နေ့အဲ့လိုဘိဓမ္မာတရားသိမ့်တဲ့အခါမှာမြတ်စွာဘုရားလူပြည်ကိုပြန်ကြွရွှေဆောင်တန်းငွေဆောင်တန်းဗရမယဆောင်တန်းဆိုတဲ့ဆောင်တန်းသုံးတွယ်နဲ့လူပြည်ကိုပြန်ကြွသင်္ကသနဂုံပြည်ကိုကြွတယ်အဲ့လိုကြွတော်မူတဲ့အခါမှာအလုံးတော်ဘုရားရဲ့တပည့်တက္ကရာကမပေးသက်တယ်သင်္ကသနဂုံပြည်သူပြည်သားတွေအလုံးသစ္စာပြားကိုစီမီးများဖြင့်ထွန်းညီးပြီးတော့ကျိုးစိုးပူဇော်ခဲ့ကြတယ်။ဒါကြောင့်မလို့ဒီနေ့ကိုအဲ့ဒါအဘိဓမ္မာအခါတော်နေ့လို့လည်းခေါ်တယ်။သစ္စာပြားကိုစီမီးများဖြင့်ထွန်းညီးပြီးတော့ကျိုးစိုးခဲ့ကြပူဇော်ခဲ့ကြတာဖြစ်တဲ့အတွက်ကြောင့်စီမီးထွန်းပွဲတော်ကျင်းပကြတဲ့နေ့လို့မှတ်ရမှာ။အစဉ်လာကနေစပြီးတော့ဒီနေ့ထိအောင်စီမီးထွန်းပွဲတော်ကြီးကိုဆင်နွှဲလာခဲ့ကြတယ်။သစ္စာပြားနတ်ပြည်ကနေကြွတဲ့အခါမှာစီမီးများပြန်ပူဇော်တဲ့အခါသူ့ထက်ငါဥအောင်ဆိုပြီးတော့ကျဲမြောက်ပြီးတော့စီမီးတွေနဲ့ပူဇော်ကြတယ်အဲ့လိုပူဇော်ရင်းဖြင့်ဒါမိဘုံပြန်နေဖြစ်လာခဲ့ကြတာမိဘုံပြန်နေဆိုသစ္စာပြားသူ့ထက်ငါဥဥဖျားဖျားနဲ့ပူဇော်နိုင်အောင်ဆိုပြီးတော့ဒါလွတ်ပြီးတော့ပူဇော်ကြတာဒါအဘိဓမ္မာအခါတော်နေ့ဆိုတဲ့အကြောင်းလေးစီမီးများဖြင့်ထွန်းညီပူဇော်ကြတယ်ဆိုတဲ့အကြောင်းလေးကိုပြောပြတာ။ကဲအဲ့ဒီနေ့တည်းအပြင်ဒီနေ့အများအားဖြင့်သိကြတဲ့နေ့ကတော့ပဝါရဏနေ့။ပဝါရဏနေ့နဲ့ဆက်ဆက်ပြီးတော့အခုအမေရိကမှာနေတဲ့သာသနာပြုတော်မူနေတဲ့နယူးယောက်ပြည်နယ်ရဲ့မြို့တော်အော်ဘနီဧရိယာဝင်းစနီယာမြို့မှာတရင်သုံးနေတဲ့ဆရာတော်ကြီးဦးဧတရိယာကသူတို့ကြောင်းလည်းပဲခဏိပဝါဒနာပြုမှာဒါကြောင့်မလို့အဲဒီပဝါဒနာပြုပွဲမှာပဝါဒနာအကြောင်းသိကောင်းစရာလိုက်လွန်ပြီးတော့သူတို့ပဝါဒနာပြုတဲ့အထက်ကိုပါဝင်စမ်းပါလို့ခွန့်ပေးတဲ့အတွက်ကြောင့်ဒီနေ့မှပြောမယ်ဆိုရင်စေခိုင်းတဲ့အတွက်ကြောင့်သူတို့အမေရိကနိုင်ငံမှာဒီချင်းဆိုရင်ပဝါဒနာပြုမနေ့ပိုင်းပေါ့မနေ့ပိုင်း10နာရီလောက်ပေါ့သူတို့အမေရိကအရှိချမ်းပေါ့နောက်ချမ်းဆိုရင်တော့အဲခုချိန်ဆိုရင်မနေ့6နာရီလောက်6နာရီလောက်ရှိအောင်မဖြစ်နေ6နာရီ6နာရီ9နာရီလောက်ပေါ့အဲဆိုဆိုရင်2နာရီလောက်กว่าလဲဆိုတော့2နာရီ2နာရီခွဲလောက်กว่าလဲဟိုဘက်ကဟုတ်ဗလဲစိတ်ကန်းရှိတဲ့စိတ်ကန်းနေလှရတဲ့နေရာဆိုလို့ရှိရင်တော့နိုင်ရဲအများကြီးกว่าသွားတယ်နိုင်ရဲအများကြီးกว่าသွားတယ်အဲနယူးယောက်နဲ့လည်းပဲနိုင်ရဲအများကြီးกว่าသွားတယ်အဲကြောင့်မြန်မာနိုင်ငံနဲ့ဆိုရင်တော့နယူးယောက်ကရှေ့တနာယီခွဲပို့ဆော့တယ်ဟိုကယ်လီဖိုးနီးယားတို့ကတော့2နာရီခွဲလောက်
မြန်မာနိုင်ငံကနောက်ကျခဲ့တယ်လို့ထင်တယ်။ညထားလိုက်ပါတော့အဲ့ဒါအမေရိကန်မှာသာသနာပြုနေတဲ့ဆရာတော်ကြီးကအောင်မြေဆရာတော်ကြီးကသူတို့ကြောင်းလဲပဝါရဏပြုတယ်တဲ့အခုတပည့်တော်ရဲ့အတန်ကိုသူတို့ဆရာတော်ကြီးများနားထောင်နေမလားဆိုတော့အဲလိုက်ကိုကြည့်တဲ့ပုဂ္ဂိုလ်များမှာပဲသိတော့မှာပေါ့အဲ့ဒါသူတို့ရဲ့ပဝါရဏပွဲထဲမှာပါဝင်စားမှာကြောင်းတိုက်မှာသူတို့သာသနာပြုနေကြတဲ့အမေရိကန်သာသနာပြုတော်မူကြတဲ့အောင်မြေဆရာတော်များစုပေါင်းပြီးတော့ပဝါရဏပြုမှာအဲ့ဒီပဝါရဏပြုပွဲမှာမြန်မာနိုင်ငံကနေရွှေစံတဲ့အကြောင်းအနေပါဝင်စားမှာဆိုလို့မဟုတ်လို့အခုအရာဒီချိန်မှာအရှင်ဘုရားတို့နဲ့လည်းတခါတည်းဩဝါဒပေးပြီးသားလည်းဖြစ်အဲ့ဒီဆရာတော်ကြီးပန်ကြားတဲ့ကိစ္စလည်းပြီးပြီးသားဖြစ်အောင်ဆိုပြီးတော့ဒီချိန်စီစဉ်တာတော်တော်အခုဒီမှာတော့အခါအားလို့ဆိုတာဆိုင်မစင်ဘုံမစင်ရွာချတဲ့မိုးကြီးပေါ့အများပြည်သူညှော်နေကြတဲ့မိုးကြီးရတယ်ကြီးမားပြင်းထန်စွာရွာချလိုက်တာဆိုတော့အပြင်မှာအဆင်မပြေတော့ဘူးဒီတော့ခေါင်းမိုးပေါ်မှာရှင်စံတဲ့ဆုတောင်းပြည့်စေတီတော်ရင်ပြင်းမှာကျင်းပဖို့စီစဉ်ထားတာလည်းအဆင်မပြေဘူးပေါ့အဲကြောင့်ဆရာတော်ကြီးဥိတ္တရိယအနေနဲ့တပည့်တို့ဒီဘက်ကအခက်ခဲနေပဲတိတ်သွားမှာဆိုတော့ဒီမှာမိုးရတဲ့ခါကျဘာမှလုပ်လို့မရတော့ဘူးမီးထွန်းရင်းနဲ့အဲဒါမိုးတဲ့တခါတည်းပါထွန်းလိုက်ရတယ်လို့ဖြစ်သွားတာပေါ့ကဲအဲဒါထားလိုက်ပါတော့အခုပဝါရဏအကြောင်းဆိုတော့မနက်ကကြောင်းတိုက်ကလည်းပဲပဝါရဏပြုကြတယ်တပည့်တို့ကကြောင်းတိုက်ကလည်းပဝါရဏပြုကြတယ်အဲတော့ပဝါရဏပြုကိုပြုကြရမယ်ရဟန်းတော်တို့ရဲ့ထုံနှန်းစင်လာပြီပဲလေပြုရမယ်ပဝါရဏအကြောင်းဒီကောင်းဆရာကိုပဝါရဏပြုတဲ့တိမ်ထဲတုန်းကတည်းကပြောခဲ့ရမှာအဲဒါမနက်ကတည်းကပြောမလို့တို့တော်လည်းပဲညမှာဒီအမေရိကန်နိုင်ငံနယူးယောက်အော်ဘနီအေရိယာဝန်စနီယာမှာတရင်တောင်းတော်မူတဲ့ဆရာတော်ကြီးဥေဒရိယာလည်း request လုပ်ထားတယ်ဒါကြောင့်အဲ့ဒီအချိန်နဲ့တခါလဲပေါင်းပြီးတော့ကျောင်းအကွင်နေပါသိအောင်ပြောတော့မယ်ဆိုပြီးတော့ရည်ရွယ်ချက်နဲ့အခုဒီချိန်မှပြောဖြစ်တာကဲပဝါရဏဆိုတာတရင်ကျုပ်လာပြီနေ့မှာပြုကြတာပဝါရဏပါပဲရန်တော်တန်ဃာတော်များအတွက်ကတော့မထူးဆန်းဘူးပေါ့အကွင်နေအတွက်ကတော့ထူးဆန်းမှာပေါ့တပည့်တို့ကြောင်းအကွင်နေတဲ့ရည်ရွယ်ရရင်အမေရိကမှာသတင်းသုံးတော်မူကြတဲ့ဆရာတော်ကြီးတွေအတွက်ကတော့မထူးခြားဘူးတပည့်တို့နဲ့တာမတ်ကြီးဖြစ်ဖို့အမေရိကနဲ့တပည့်တို့ကြောင်းနဲ့တခါလဲတပေါင်းနဲ့ဖြစ်အောင်လုပ်တာရည်ရွယ်ပြီးတော့ပြောရတာပဝါရဏဆိုတာပဝါရိယံဒေတိပဝါရဏပါပဲတူတူချင်းချင်းလိုရင်းပြောရရင်တော့ပဝါရိယံဒေဖိတ်ကြားအပ်သောကြောင့်ပဝါရဏပဝါရိယံတေတာမြစ်ပဝါရိယံတေနောက်ကနေနိဝါရိယံတေဒီပဝါရဏနိဝါရိယံတေဒီတာမြစ်စေနိုင်တာမြစ်စေအပ်သောကြောင့်ပဝါရဏဘယ်လိုတာမြစ်စေနိုင်တာလဲဆိုလို့ရှိရင်ပပကအကုတ္တရဓမ္မပပကယုံမာကုန်သောအကုတ္တရဓမ္မအကုတ္တတရားတို့ကိုပဝါရိယံတေနိဝါရိယံတေတိတာမြစ်စေအပ်ကုန်ဣတိထောကြောင့်ပဝါရဏပဝါရဏမြည်ယဟန်တို့ရဲ့ဖိတ်ကြားခြင်းလို့ခေါ်သောစာရိတ္တဓမ္မဖြင့်အကုတ္တတရားဒုရဇိုက်ဒုရဇီဝများကိုတာမြစ်အပ်သောကြောင့်ပဝါရဏလို့ခေါ်တယ်ကဲဒီလိုဆိုတော့ဒါတော့ထားလိုက်ပါတော့ပဝါရဏဆိုတာဖိတ်ကြားခြင်းအညာနာလေအောင်ပြောကြမယ်ဆိုလို့ရှိရင်အဲ့လိုဖိတ်ကြားခြင်းဖြင့်အာကုတ္တလဓမ္မဒုစရိုက်ဒုရာဇီဝတွေကိုတားမြစ်စေနိုင်တယ်ဘယ်သူတွေဖိတ်ကြားတာလဲဆိုတော့ရဟန်းတော်တန်ဃာတော်အရှင်မြတ်တွေဖိတ်ကြားကြတယ်အဲ့ဒါဘယ်လိုဖိတ်ကြားကြတော့ဆိုတဲ့အခါကျတော့တိုင်ထဲမှာမနေ့ကလည်းတပည့်တော်ကြောင်းအတန်ဃာတော်များဖိတ်ကြားပြီးပြီပေါ့မထေကြီးကနေစပြီးတော့ခဏရန်ဖြစ်တဲ့ဆရာတော်ထိအောင်ဆောင်းကြောင်ထိုင်းပြီးတော့တန်ခံဗန္ဒီပဝါရေမိဒိဋ္ဌိနဝသုတေနဝပရိသင်္ကာယဝဝရန္တုမအာတမတော်အနုကမ္မဥပဒါယပတ္တံတော်ပရိကရိတာမိနာတော်ရှင်မြတ်တို့ဗျာတပည့်တော်ဖိတ်ကြားပါတယ်တပည့်တော်မကောင်းမှုပြုတာကိုမြင်သည်ဖြစ်စေကြားပြီးဖြစ်စေ
မကောင်းမှုပြုနေတယ်လို့တန်တရားရှိပြီဖြစ်စေဆုံးမတော်မူကြပါဗျာထို့သို့ဆုံးမခြင်းဖြင့်တပည့်တော်အမားကိုပြင်ပြီးတော့ကောင်းမွန်အောင်နေထိုင်ပါမည်ဗျာဆိုပြီးတော့ဖိတ်ကြားကြတာဖိတ်ကြားကြတာမထေရကြီးကနေစပြီးတော့ဖိတ်ကြားရတယ်အငယ်ဆုံးယဟန်ထီအောင်ဖိတ်ကြားရတယ်ဘာလို့ဒီလိုဖိတ်ကြားခြင်းတွေပဝါဒနာဖြစ်ပေါ်လာတာလဲဆိုလို့ရှိရင်ဉာဏ်ပြလက်ထက်တော်အခါယဟန်တော်တွင်ရည်ရွယ်ချက်ကတော့ကောင်းတယ်ဒါပေမဲ့လို့ရည်ရွယ်ချက်ကောင်းပေမဲ့လို့တစ်ခါတစ်ခါအဲတက်ရောက်မှုတွေကကောင်းချင်မှကောင်းကောင်းချင်မှကောင်းတယ်ရည်ရွယ်ချက်ကဘယ်လိုရည်ရွယ်ကြတော့ဆိုတော့ယဟန်တော်တွေကပဲတပည့်တော်တို့တရားသွန်းအထုတ်ကြမယ်မြတ်စွာဘုရားတရားနဲ့ကမ္မထမ်းယူပြီးတော့သွားပြီးတော့တရားအထုတ်ကြတယ်အဲ့တော့တော်ရဲရောက်တဲ့ခါကျတော့ပြောကြဆိုရတပည့်တို့ချမ်းချမ်းသာသာနေရအောင်အဲ့တော့စကားမပြောတဲ့အလေးအကျင့်နဲ့လေ့ကျင့်ပြီးတော့နေကြမယ်စကားမပြောတဲ့အလေးအကျင့်နဲ့ပြောစရာရှိရင်လက်ဟန်ခြေဟန်နဲ့ပဲပြောကြမယ်ပေါ့အဲ့လိုစကားမပြောဘဲနဲ့လက်ဟန်ခြေဟန်နဲ့နေထိုင်ကြမယ်ဆိုလို့ရှိရင်တပည့်တို့ချမ်းသာကြလိမ့်မယ်ဆွမ်းပြင်းလဲမပင်မပန်းတဲ့နေထိုင်ကြလိမ့်မယ်ဆိုပြီးတို့တွေဟာအကုန်လုံးသဘောတူပြီးတော့ယဟန်တော်တွေအကုန်လုံးဟာစကားမပြောဘဲနဲ့ဝါရင်သုံးလပါလုံးကိုယ်စွန့်ကိုခံစားကိုတရားကိုအားထုတ်ပြီးတော့နေကြတာဝါကျွတ်တဲ့ခါကျတော့ယဟန်တော်တွေရဲ့ထုံးစံကဝါကျွတ်ပြီဆိုရင်မြတ်စွာဘုရားလာပြီးတော့ဖူးမြော်ကြတယ်ထုံးစံမင်းမြတ်စွာဘုရားဒီလာတဲ့ခါကျတော့မြတ်စွာဘုရားနေကောင်းရင်လားကျမ်းမာရင်လားချမ်းသာကြရင်လားအဲဆုံးအစဉ်ပြေကြရင်လားဒီလိုမေးတာပေါ့မေးတဲ့ခါကျတော့ကျမ်းမာတယ်ဆိုတဲ့အကြောင်းလျှောက်ကြတယ်ချမ်းသာတယ်ဆိုတဲ့အကြောင်းလျှောက်ကြတယ်ဒါဆိုရင်ဘယ်လိုများနေထိုင်ခဲ့ကြတာတုံးဆိုတဲ့ခါကျသူတို့နေထိုင်ခဲ့တဲ့အကြောင်းလျှောက်သူတို့ချမ်းသာအောင်လို့ဆိုပြီးတော့ဒါပြောမယ်ဆိုရင်စကားမပြောဘဲနဲ့နေထိုင်ခဲ့ကြတယ်ဆိုတဲ့အကြောင်းကိုမြတ်စွာဘုရားလျှောက်တဲ့ခါကျတော့အဲ့မှာမြတ်စွာဘုရားဒီစကားမပြောပဲအကျင့်စကားမပြောပဲနဲ့နေထိုင်ခဲ့ကြတဲ့နေထိုင်နည်းဟာမှန်ကန်တဲ့နေထိုင်နည်းမဟုတ်ဘူးဆိုပြီးတော့မြတ်စွာဘုရားကဲရတော်မူဘယ်လိုနေထိုင်နည်းလဲဆိုလို့ရှိရင်ပတုတံဝတိညေဝတိရစ္ဆာန်တို့ရဲ့နေထိုင်ခြင်းနဲ့တူတဲ့နေထိုင်ခြင်းနဲ့နွားတွေဟာစကားမပြောဘဲနဲ့နေကြတာပဲအဲ့လိုစကားမပြောဘဲနဲ့တစ်ပါးနဲ့တစ်ပါးစကားမပြောဘဲနဲ့နေကြမယ်ဆိုရင်အဲ့ဒီလိုနွားတွေအဲတိရစ္ဆာန်တွေနဲ့မခြားဘူးပဲနောက်ပြီးတော့ဧလကတံဝါတင်ကြီးဝစိတ်တွေသို့တွေရဲ့နေထိုင်ခြင်းနဲ့လည်းတူတယ်တဲ့စကားမပြောဘဲနဲ့နေထိုင်ကြတာသောသောဟာနဲ့တော့ပါပြီးသွားပါပြီ။တိရစ္ဆာန်တို့ရဲ့နေထိုင်ခြင်းနဲ့မှာစိတ်တွေသို့တွေရဲ့နေထိုင်ခြင်းနဲ့ပါသွားတာပဲ။နောက်ပတ္တတသံဝါတင်ညေဝဆိုတော့ယံသူတို့ရဲ့နေထိုင်ခြင်းတယောက်နဲ့တယောက်အဆင်မပြေယံဆောင်နေကြတဲ့လူတွေရဲ့နေထိုင်ခြင်းမခေါ်နိုင်ကြဘူးမပြောနိုင်ကြဘူး။ဒီလိုမခေါ်မပြောနဲ့နေကြတာဟာတိတ်ကြီးတွေကျင့်သုံးတဲ့အကျင့်ပဲဆိုပြီးတော့ဒါမြတ်စွာဘုရားကဲ့ရဲ့တကမပြောဘဲနဲ့နေကြတဲ့နေထိုင်ခြင်းဟာပြိဿံတို့ရဲ့နေထိုင်ခြင်းတို့တွေစိတ်တွေရဲ့နေထိုင်ခြင်းနောက်ယံသူတို့ရဲ့ယံမူးနေကြတဲ့လူတွေယံဆောင်နေကြတဲ့လူတွေရဲ့နေထိုင်ခြင်းပြီးတော့ဒီမူကပဒဆိုတဲ့အလေးကျင့်ဟာတိတ်ကြီးတွေကျင့်သုံးကြတဲ့နေထိုင်ခြင်းတွေပဲဆိုပြီးမြတ်စွာဘုရားကဲ့ရဲ့ပြီးတော့ကဲဒါကြောင့်စကားမပြောတဲ့အလေးချင်းချင်းကိုမလေးချင်ရဘူးအဲ့လိုစကားမပြောဘဲနဲ့နေထိုင်ကြမယ်ဆိုလို့ရှိရင်ဒါအာဝတ္တင်စေဆိုပြီးတော့သိခါဘုံပြညတ်ပြီးတော့မြတ်စွာဘုရားပဝါဒနာကိုခွင့်ပြုတော်မူတယ်ဖိတ်ကြားရမယ်ဟုတ်တယ်မလားဘယ်လိုဖိတ်ကြားရမှာလဲဆိုတော့စောစောကပြောသလိုပဲတပည့်တော်မှာအပြည့်လုံးတာမြင်တယ်ဆိုလို့ရှိရင်ဆုံးမတော်မူကြပါဗျာအချိန်မီတပည့်တော်ပြုပြင်နိုင်အောင်လမ်းကြောင်းမှန်ပေါ်ရောက်အောင်ဆုံးမတော်မူကြပါဗျာတပည့်တော်အပြစ်လုံနေတယ်လို့ကြားတယ်ဆိုလို့ရှိရင်ဆုံးမတော်မူကြပါဗျာတပည့်တော်အမှန်ပြင်နိုင်အောင်
လမ်းကြောင်းမှမရောက်အောင်တပည့်တော်အပေါ်မှာအရှင်များတို့တန်မြတ်ရှိတယ်လို့ထင်လည်းပဲဆုံးမတော်မူကြပါအမှန်ရောက်အောင်လမ်းကြောင်းမှမရောက်အောင်ပြုပြင်ပြီးတော့နေထိုင်မှမယ်ဆိုပြီးတော့ဖိတ်ကြားရတယ်ဖိတ်ကြားရတယ်ဒါဖိတ်ကြားတယ်ဆိုတော့စကားပြောမှဖြစ်မှာလေစကားမပြောဘဲနဲ့ဖိတ်ကြားလို့မရဘူးအဲ့ဒါလို့ဖိတ်ကြားလိုက်ခြင်းအပြင်ဘယ်လိုအကျိုးတရားတွေရမှာလဲဆိုလို့ရှိရင်ဖိတ်ကြားလိုက်ခြင်းအပြင်ရတဲ့အကျိုးကအချင်းချင်းပြောလွယ်ဆိုလွယ်ခြင်းအကျိုးပြောဖို့ဆိုဖို့ရခြင်းဆိုတဲ့အကျိုးဒီအခွင့်ကြီးကဒီအကျိုးကြီးကအတော်ကောင်းတရားမပြောဘဲနေတဲ့လူတွေဟာပြောခွင့်ဆိုခွင့်ဆိုတာကြီးဆုံးရှုံးသွားတယ်ပြောခွင့်ဆိုခွင့်ဆိုတာကြီးဆုံးရှုံးသွားတယ်တို့တပည့်တော်တို့စီလာစကားမပြောကြဘူးဆိုတဲ့ကိုတော်တွေလည်းပဲတို့တွေပြောခွင့်ဆိုခွင့်နေဆုံးရှုံးသွားတယ်အဲ့လိုဆက်နေမယ်ဆိုရင်ပြောခွင့်ဆိုခွင့်နေအမြဲဆုံးရှုံးမှာပဲကျောင်းဟာဦးစင်းနေအမင်းနဲ့ပဲအဲ့တော့လာပြီးတော့ဆွေးနွေးရမယ်။သမကဖြစ်အောင်။သံဃောရမနာဖြစ်အောင်။မပြောဘူးလား။မပြောခြင်းနေဘာဖြစ်မှာလို့ဆုံးဆုံးမှာခွန်ရေးတွေဆုံးဆုံးမှာ။အဲ့လိုကျင့်တဲ့အကျင့်ကြီးဟာဒါကမပြောဘဲနဲ့အဆွေးနွေးအတိုင်းမလုပ်တဲ့အကျင့်ကြီးဟာဒါမူကပဒအကျင့်။ဒိဋ္ဌိတွေကျင့်သုံးတဲ့အကျင့်။ရန်ဆောင်နေတဲ့ရန်သူတွေကျင့်တဲ့အကျင့်။စိတ်တွေနွားတွေသိုးတွေတိရစ္ဆာန်တွေကျင့်တဲ့အကျင့်မျိုးကြီးဆိုတာသတိထားပြီးတော့အဲဒါကမပြောတဲ့အကျင့်အဆွေးနဲ့အတိုင်းမင်းမလုပ်တဲ့အကျင့်ကြီးကိုဆောင်ကျင်းရမယ်။ကိုယ်ပကကြည့်ရင်တော့အမှန်ကြီးပဲ။အမှန်ဆိုပြီးတော့မပြောပြီမပြောကြတော့မပြောတော့ဘာဖြစ်လို့ဆုံးရှုံးကုန်ကြတယ်။ဒါကြောင့်အဲ့လိုမဆုံးရှုံးအောင်ဒါစကားပြောကြစကားပြောလိုက်ခြင်းအပြင်အညမညနုလောမလို့ခေါ်တဲ့ဟာလဲပြောခွင့်ဆိုခွင့်တွေရရှိလာမယ်။အချင်းချင်းပြောခွင့်ဆိုခွင့်ရှိကြလာပဲကြီးတဲ့သူပေါ်မှာလဲထောက်ပြခွင့်ဟုတ်တယ်မလားတင်ပြခွင့်အကြံပြုခွင့်ပြုခွင့်ပြင်ခွင့်ရငယ်တဲ့လူတွေပေါ်မှာလဲပဲအဲထောက်ပြခွင့်ပြောခွင့်ဆိုခွင့်ပြင်ခွင့်နေရအဲ့လိုအချင်းချင်းအပြန်အလှန်ပြောဆိုသွန်သင်ဆုံးမပြီးနေထိုင်သွားကြမှာတယောက်နဲ့တယောက်ဟာကောင်းတယ်ကောင်းတယ်ဒီကြောင်းတိုက်ဆိုလဲကောင်းတိုက်ကြောင်းတိုက်ကြီးဟာကောင်းတဲ့ကောင်းတာပါတန်ခါအဖွဲ့စည်းကြီးဆိုလဲပဲကောင်းတဲ့ကောင်းတာပါပဲကောင်းတဲ့ကောင်းတာပါပဲဒါကြောင့်အဲ့ဒီစောစောပြောတဲ့အညမညာနှူလောမဆိုတဲ့အခွင့်အရေးကြီးကိုတော့ပြောခွင့်ဆိုခွင့်ရှိတဲ့အခွင့်အရေးကြီးကိုတော့ရအောင်ယူရမယ်ရအောင်ယူရမယ်ပြောခွင့်ဆိုခွင့်ဆိုတဲ့အခွင့်အရေးကြီးဆုံးရှုံးသွားပြီဆိုလို့ရှိရင်အကုန်လုံးဆုံးရှုံးသွားပြီကျွန်တော်ဆုံးရှုံးသွားပြီဒါကြောင့်ဖိတ်ကြားခြင်းဖြင့်အညမညနုလောမဆိုတဲ့အကျိုးရရှိမယ်။အညမညအရေးရဲ့အကြောင်းရဲ့အဆိုးရဲ့အကောင်းရဲ့သိမလား။အကြောင်းအကျိုးတွေအကောင်းအဆိုးတွေကိုအကုန်လုံးဗာဖြစ်လေ။ပြောခွင့်ဆိုခွင့်ဆွေးနွေးခွင့်တိုင်ပင်ခွင့်ရပြီဆိုတော့ကိုယ့်အတွက်လည်းကောင်းတဲ့အကောင်းအကြောင်းတိုင်းအတွက်လည်းကောင်းတဲ့အကောင်းသာသနာအတွက်လည်းကောင်းတဲ့အကောင်းပဲ။ဒါကြောင့်ကိုလည်းစေတနာရှိတယ်တစ်ဖက်သားကလည်းပဲစေတနာရှိတယ်ကျောင်းတိုက်ကိုလည်းစေတနာရှိတယ်သာသနာပေါ်မှာလည်းပဲစေတနာကောင်းနေထားကြမယ်ဆိုရင်တပည့်တော်တို့တည်းဟာအချင်းချင်းအပြန်အလှန်ပြောဆိုမှုဆွေးနွေးမှုတိုင်ပင်မှုရှိရမယ်ပြောဆိုမှုဆွေးနွေးမှုတိုင်ပင်မှုမလုပ်ကြဘူးဆိုတဲ့လူတွေကကိုလည်းပဲကျေးဇူးပြုရမရဘူးသူများကိုလည်းကျေးဇူးပြုရမရဘူးကျောင်းတိုက်ပေါ်မှာလည်းကိုနေတဲ့ကျောင်းတိုက်ပေါ်မှာလည်းစေတနာထားရမရဘူးသာသနာပေါ်မှာလည်းပဲတနည်းအားဖြင့်ပြောရင်စေရဏထားရမရောက်ဘူးလို့စော်ခိုင်းရရောက်တယ်။ဒါတပည့်တော်တို့ကလက်ရှိအကျိုးတရားအနေနဲ့ပြောဆိုကြဆွေးနွေးကြတိုင်ပင်ကြမယ်ဆိုရင်ပြောခွင့်ဆိုခွင့်နဲ့ရပြီးတော့ပြောပြရကောင်းမယ်ချမ်းသာလာမယ်ဟုတ်လား၊နှွေးထွေးလာမယ်။အခုစကားမပြောမဆိုနဲ့နေကြတဲ့လူတွေဟာအာရန်သူကြီးတွေလို့ပဲကိုယ့်အဆုလေးကိုဖွဲ့ပြီးတော့နေကြဒါကောင်းတဲ့လက္ခဏာမဟုတ်ဘူး။သာသနာတော်လည်းမကောင်းအောင်တိုက်တော်လည်းမကောင်းပုဂ္ဂိုလ်ရေးရလို့လည်းမကောင်းဘူးမကောင်းဘူးအဲ့ဒါတွေကိုပြင်ပြီးတော့နေရမယ်ပြင်ပြီးတော့နေရမယ်ကိုယ့်ကိုပြင်ပြီးတော့နေနိုင်အောင်ကိုယ့်ကိုယ်ကိုဆုံးမရမယ်ဆုံးမရမယ်အကိုတယောက်တည်းမှန်နေုံနဲ့အမှန်တော့မဟုတ်ဘူးကိုတယောက်တည်းမှန်နေုံနဲ့အမှန်လို့တော့မဟုတ်ဘူးဒ
ရေပုံကလက္ခဏာအပြင်ကြည့်မယ်ဆိုလို့ရှိရင်အဲ့ဒီအမှန်ဆိုတဲ့နေရာတုံးသက်တဲ့နေရာမှာဆရာနဲ့တပည့်တာဖြစ်ခဲ့မယ်လူကြီးနဲ့လူငယ်တာဖြစ်ခဲ့မယ်ဆိုရင်တပည့်ဘက်ကတနည်းအားဖြင့်ပြောမယ်ဆိုရင်လူငယ်ဘက်ကတော့ရှုံးဖို့ရမျက်နာဖို့ရများတယ်မျက်နာဖို့ရများတယ်ဘလောက်ပဲမှန်ပါတယ်ပြောပြောပဝန်းကျင်ကအဲ့ဒီငယ်တဲ့လူတပည့်မှန်နေတာကြီးကိုရာဂိုင်နှုံးပြေမှန်ပါတယ်လို့ထောက်ခံဖို့ရတော့အတော်ကိုအားယူရလိမ့်မယ်အကြောင်းအကျိုးအကောင်းဆိုးတွေကိုရှင်းနောက်ချိန်ဆပြီးတော့ဆင်ခြင်ပြီးတော့မှကောက်ချက်ချရမှာကောက်ချက်ချဒါကြောင့်အဲဒီမူကပဒအကျင့်ကြီးကိုပြီးတော့ပတ္တထသံဝါဒအကျင့်ကြီးကိုအဲဒီပတုသံဝါဒအကျင့်ကြီးကိုဆောင်ခြင်းပြီးတော့စကားပြောတဲ့အလေးအကျင့်တွေတိုင်မြင်တဲ့အလေးအကျင့်နှွေးထွေးတဲ့အလေးအကျင့်တွေကိုလေ့ကျင့်ပြီးတော့ယူရမယ်ဒါဘဝရဏနဲ့ဆက်ဆက်ပြီးတော့ဖိတ်ကြားခြင်းရဲ့အကျိုးတွေပြောပြတော့နောက်အဲ့လိုဖိတ်ကြားခြင်းအပြင်အပတ္တိဥထာဏဆိုတဲ့အကျိုးလည်းရတယ်အဘဒီဥဒ္ဌာဏဆိုတာအာဝကနေကွန်လွချင်းဆိုတဲ့အကျိုးပဲအာဝကနေကွန်လွချင်းဆိုတာတပည့်တော်လောကတဘောတရားနဲ့ပြောမယ်ဆိုရင်ကလားနေပြောလိုက်တယ်တယောက်နဲ့တယောက်နွေ့နွေ့ထွေးထွေးတန်တန်မြွေနေလိုက်တယ်ဆိုရင်တော်တော်အပြည့်လေးတွေစိတ်ထဲမှာအခြေခဲရှိနေတာလေးတွေရတယ်ပြည့်သွားတာဒါအပတိဥဒ္ဌာဏအခုတပည့်တော်ဒေသနာနည်းရပြောမယ်ဆိုလို့ရှိရင်တော့ဒါဟာအာဘကနေကုသဏီတစ်မျိုးပဲအာဘကနေကုသဏီတစ်မျိုးပဲပဝရဏပြောလိုက်ခြင်းအပြင်ပဝါဒနာကြားလိုက်ခြင်းအပြင်ဒါအာဘကုဇာနေတမျိုးဖြစ်တယ်ဒါကြောင့်မလို့အပတ္တိဥဌာဏဆိုတဲ့အကျိုးလည်းရမယ်အပတ္တိဥဌာဏဆိုတာဘာလဲဆိုတော့အမှားကိုအမြန်ဆုံးပြုပြင်နိုင်ခြင်းဆိုတဲ့အကျိုးလို့အများအပြင်စီလျော့အောင်ဒီလိုပဲပြောအောင်အဲအဲ့ဒါစကားပြောခြင်းဖြင့်ဆွေးနွေးခြင်းဖြင့်တိုင်မြင်ခြင်းဖြင့်စီဝါရည်တွေတိုးတက်လာမယ်လူတွေအနေနဲ့လူမွေးတွေတိုးတက်လာမယ်ပြောမယ်ဆိုလို့ရှိရင်ပြောစရာကောင်းတော့မယ်ပေါ့ဒီပြေတို့ဘာသာရေးသာသနာရေးအနေနဲ့ပြောမယ်ဆိုရင်အဲ့ဒါတရားနဲ့တရားအပြန်အလှန်နှွေးထွေးမှုတွေရလာမယ်ပြီးတော့ကျောင်းတိုက်တိုးတက်လာမယ်သာသနာရေးတိုးတက်လာမယ်ဒါကြောင့်တရားနဲ့တရားအပြန်အလှန်နှွေးထွေးစွာနေနိုင်ဖို့ပြောစရာကောင်းတဲ့နေထိုင်နည်းတွေဖြစ်ဖို့ပြီးတော့ဒီကျောင်းတိုက်တာဒီပြေတို့နေထိုင်နေတဲ့ကျောင်းတိုက်တာကြီးတိုးတက်ဖို့ပြီးတော့ကိုတာဝန်ထမ်းဆောင်နေတဲ့သာသနာရေးတိုးတက်ဖို့ဆိုရင်လည်းအဲ့ဒါစောစောပြောတဲ့အချင်းချင်းအပြန်အလှန်ဖိတ်ကြားခြင်းဆွေးနွေးခြင်းတိုင်ပင်ခြင်းပြုလို့ရမယ်ဆွေးနွေးခြင်းတိုင်ပင်ခြင်းပြုလို့ရမယ်အဲစကားမပြောကြတော့ဘူးဆိုတော့ကယဟန်နေစကားမပြောကြတော့ဘူးဆိုတာစကားနှစ်မျိုးပေါ့ပထမဆုံးပြောတဲ့စကားစပြီးတော့ပြောတဲ့စကားလည်းမပြောဘူးနောက်စကားတုတ်တန်လာပအာလာပကစတင်ပြီးတော့စကားပြောတာတန်လာပစကားတုံပြောတာစပြောတဲ့စကားလည်းရှိရမယ်စကားတုံပြောတဲ့စကားလည်းရှိရမယ်အဲ့လိုစကားပြောရင်မလောက်ကြဘူးဆိုလို့ရှိရင်ကိုယ်ကလည်းစမပြောဘူးဒါပေမဲ့ဒါပြောရင်လည်းပြန်မပြောဘူးဆိုရင်အဲ့ဒါမူကပဒအကျင့်ငွားနေခြင်းသုံးတဲ့အကျင့်ပြိဿနေခြင်းသုံးတဲ့အကျင့်ရန်သူတွေခြင်းသုံးတဲ့အကျင့်အဲဒါကြောင့်အဲ့ဒီအကျင့်ကြီးဟာဘယ်လိုမှအမှန်ကိုမပြင်းနိုင်ဘူးဟုတ်တယ်မလားဒါကြောင့်အမှန်ကိုပြင်ပြီးတော့အမှားကိုအမှန်ပြင်ပြီးတော့လမ်းကြောင်းမှန်ပေါ်ရောက်ဖို့အဲ့ဒီပဝါဒနာဆိုတဲ့ကိစ္စကြီးကိုဆောင်ရွက်ရတယ်ဖိတ်ကြားခြင်းဆိုတဲ့ဖိတ်ကြားမှုကိုဆောင်ရွက်ရတယ်အဲ့ဒါကိုအပတ္တိဥဌာဏအကျိုးလို့ပြောရမှာပဲအပတ္တိဥဌာဏအကျိုးလို့ပြောရမှာနောက်နံပါတ်3ကျိုးကတော့ဝိနည်းပုရခာယကိုယ်ကျင်တရားမြင်မာခြင်းကိုရှေ့ရှုတဲ့အကျိုးဝိနည်းတရားကိုအထုကယုပြုတဲ့အကျိုးလို့ပြောလေရဒီလိုနေထိုင်လိုက်ခြင်းအပြင်ကိုကျင်တရားတွေကောင်းတဲ့ကောင်းသိက္ခာပုဒ်တွေပို့ပြီးတော့လေးစားတဲ့လေးစားရရောက်တယ်ဆိုတဲ့အကျိုးကိုလည်းပေါ်ညွှန်းရရောက်တယ်ဒါကြောင့်ပဝါဒနာကိုပြုကိုပြုကြရမယ်ရဟန်းတော်များဟာအဲ့ဒီပဝါဒနာပြုခြင်းဆိုတဲ့အစဉ်အလာနဲ့နေထိုင်လာခဲ့ကြတာနှစ်ပေါင်းအမဆာပြာသာသနာပြောကြပါစေမြတ်စွာဘုရားလက်ထက်တော်ကနေကနေ့ထီအောင်ရဟန်းတော်တွေသံဃာတော်တွေထေရဝါဒရဟန်းတော်တွေဟာစင်ဆက်မပြပဝါဒနာပြုတော်မူခဲ့ကြတယ်အဲ့လိုပဝါဒနာပြုတော်မူလာခဲ့ကြတာဟာကနေ့
လက်ရှိမျက်မှောက်တန်ဃာတော်များလက်ထက်ထီအောင်ရောက်လာပြီ။ဒါကြောင့်ဒီနေ့မျက်မှောက်တန်ဃာတော်များလည်းပဲသာသနာအရှိတည်တတ်မှုအရေးကိုမျှော်တွေးပြီးတော့မြတ်စွာဘုရားချမှတ်တော်မူခဲ့တဲ့လမ်းစဉ်ဖြစ်တဲ့ဒီလမ်းစဉ်တွေကိုချောင်းပြောင်တန်းတန်းတပင်မတိန်လိုက်နာခြင်းအားဖြင့်သာသနာဆက်လက်ပြီးတော့တည်တတ်အောင်ဆောင်ရမယ်မြတ်စွာဘုရားစကားနားထောင်အောင်ရောက်အောင်လည်းဥဒ္ဒရာမယ်စောစောပြောတဲ့အကျိုးတရားတွေလည်းဆက်လက်ပြီးတော့ထိန်းသိမ်းသွားရမယ်အချင်းချင်းအပြန်အစံပျော်ခွန့်ဆိုခွန့်ရရှိခြင်းအမားကိုပြင်အမှန်မြင်နိုင်ခြင်းကိုခြင်းတရားမြင်မာခြင်းကိုရှေ့ရှုခြင်းဆိုတဲ့အကျိုးတရားသုံးပါဒါကမပြောရင်အပြန်အလှန်ဆွေးနွေးမှုတမင်မှုမရှိဘူးဆိုရင်အဲ့ဒီအကျိုးသုံးပါဆုံးရှုံးမယ်အကျိုးသုံးပါအချင်းချုပ်ပြောရင်အချင်းချင်းအပြန်အလှန်ဆွေးနွေးခြင်းတမင်ချင်းပြောရေးဆိုခွင့်ဆုံးရှုံးခြင်းနှစ်အမားကိုပြင်ပြီးတော့အမှန်မြင်နိုင်ခြင်းအမှန်လမ်းကြောင်းပေါ်ရောက်ခြင်းသုံးကိုခြင်းတရားမြင်မာခြင်းကိုကိုခြင်းတရားတိုးတက်မြင်မာခြင်းကိုရှေ့ရှုခြင်းအဲ့ဒီအကျိုးသုံးပါရမယ်ဒါကြောင့်တပည့်တော်တို့တည်းဟာကိုနေတဲ့နေရာမှာကိုနေတဲ့အကြောင်းနဲ့ကိုနေတဲ့သာသနာတော်ကြီးအရှိခန့်ပြီးတော့တည်တံ့ဖို့တစ်ပါးနဲ့တစ်ပါးအချင်းချင်းအပြန်အလှန်ဆွေးနွေးခြင်းတိုင်နေခြင်းပြီးတော့နော်မလားဆွေးနွေးခြင်းတိုင်နေခြင်းအပြင်အင်းမညာလူလုံးမအကျိုးတွေရမယ်အမားကိုအမှန်ပြင်ခြင်းအပတိယုဌာဏအကျိုးတွေရမယ်နောက်ပြီးတော့ဝိနည်းပုဒ်တဲ့ခါကကိုခြင်းတရားမြင်မာခြင်းဆိုတဲ့အကျိုးတရားတွေရမယ်ဆိုလို့ရှိရင်အခုလည်းကောင်းနောင်လည်းကောင်းအကိုအတွက်လည်းကောင်းကျောင်းတိုင်အတွက်လည်းကောင်းသာသနာအတွက်လည်းကောင်းတာဖြစ်တဲ့အတွက်ကြောင့်ဒီအစဉ်လာကောင်းကြီးကိုဆက်လက်ပြီးတော့ထိန်းသိမ်းရင်ဖြင့်မြတ်စွာဘုရားချမှတ်တော်မူသောတရားတော်များကိုလိုက်နာ၍ကျင့်သုံး၍ကျမ်းမာအောင်ချမ်းသာအောင်တည်င်းသုံးတော်မူကြပါလို့လျှောက်ထားရင်တပည့်တော်ရဲ့စကားကိုဒီမှာပင်မိကုန်းကပဆုံးတက်လိုက်ပါလေအားလုံးကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါလိမ့်ခင်ဗျာ